မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခொနရက်သားသမီးအပေါင်းတို့ဤခொနရက်သားသမီးအပေါင်းတို့အိတ်စီတန်လူရရ၍ဝမ်းမြောက်ပါစေတည်းချဲဆုတောင်းပေးလိုက်ပါတယ်နော်ချက်စီမှာပကြံတွင်ပဒီဝင်တဲ့လူတွေကအခု discount ချထားတဲ့အချိန်ကုန်သွားပါပြီเนาะအဲ့တော့ discount ချတဲ့အချိန်ကုန်သွားပြီဖြစ်တဲ့ကြောင့်အကြံပဒီဝင်တဲ့လူတွေကတော့ပုံမှန်ညံပူဇော်ကားတွေနဲ့ပေးပြီးတော့ဝင်လို့ရပါတယ်။တကြံတွင်ပဒီဝင်ခြင်းအဖြစ်မိမိတို့လိုချင်တဲ့ဆန္ဒတွေတလုံးတဝါပြည့်သွားကြပါစေလို့ချေဆုတောင်းပေးပါတယ်နော်။ဒီနေ့ကတော့ဂျဲဘောင်ပြောချင်တယ်ဆိုရင်တော့ခொနရက်သားသမီးအပေါင်းဒီတကြံတွင်မှာအကဲမှာချက်စီမှာပဲဝင်တခြားမှာပဲဝင်တကြံတွင်ဒီ12ရက်နေရာတွေပြီးတော့12 13 14 15 16 19 18 19 20 21ကိုကျရတကြံ10ရက်ဆိုတော့လေအဲ့တော့10ရက်အတွင်းမှာမိမိကချက်စီမှာပဲဝင်မိအိမ်မှာပဲတရားစခန်းဝင်ဒါမှမဟုတ်တရားစခန်းကိုသွားပြီးတော့ဝင်ဒီတကြံတွင်10ရက်အတွင်းမှာတနင်းခொနရက်သားသမီးတွေအတွက်ကျရတွေပြီးတော့ရတရားလေးပေးကြပါတယ်နော်ခဏရက်သားဒီတကြံတွင်းမဲ့လောက်ရမှာဖြစ်ပါတယ်နော်ကြိုလို့လည်းမရပါဘူးနော်ခြေကကြိုပေးထားတယ်ဆိုကိုကတွေပြတကြံတွင်းရောက်တဲ့အခါကျရင်တကြံရောက်တဲ့အခါကျရင်ကိုကကြိုပြီးတော့စီစဉ်ထားလို့ရအောင်ခြေကကြိုပေးထားခြင်းဖြစ်ပါတယ်နော်ခြေပေးတာစောနေတာလည်းသိပါတယ်ဒါပေမဲ့ကြိုပေးထားတော့လူတွေပြင်ပန်းသက်တာမဲ့အလုံးရှုပ်သက်တာမဲ့ကြိုတင်လဲစီစဉ်လို့ရအောင်ရွယ်ပါတယ်နော်။တကြံအတွင်းမှာဆိုရင်ဒီ10ရက်အတွင်းမှာလောက်ရမှာပါနော်။ရတရားကတော့1ရက်ပဲလုံး2ရက်ပဲလုံး3ရက်ပဲလုံး10ရက်အတွင်းလုံးအတူတူပါပဲနော်။ကဲပုံမှာဒီဟာလေးဒီရတရားလေးလုံးလို့အောင်မြင်လာတယ်။ဆူတောင်းနေပြေးလာရင်လည်းချဲကိုစေတနာရှိလောက်ညံပူစောကကြောလို့ရပါတယ်နော်။ချဲဒီတကြံတွင်းမှာလည်းအကြားမြင်မေးချင်တယ်ဆိုရင်လည်းမေးလို့ရပါတယ်။ဆက်ရဲ့ဖုန်းနံပါတ် Viber နံပါတ်399250 91560တို့ဆက်သွယ်မင်းမြန်စုံစမ်းနိုင်ပါတယ်နော်။ဆရာကတော့ပထမဦးဆုံး fan ပေါ့နော်။လုံးမအောင်တော့ချဲနဲ့မမေးဘူးတဲ့ fan ဖြစ်တဲ့အတွက်ကြောင့်မမေးဘူးတဲ့ fan တွေအတွက်ကတော့ပထမဆုံးအမေတမေးကိုစေတနာရှိသလောက်နဲ့မေးလို့ရပါတယ်။ဆရာကတော့ပုံမှန်ယူတာကတော့အကုန်လုံးကို9သိန်းယူပါတယ်နော်။ဆဲဈေးကြီးသိပါတယ်ဒါပေမဲ့ချဲကတော့ဒီမာပီယာလူတွေနဲ့တိတ်မေးကြတာမရှိဘူးနိုင်ငံခြားလူတွေစင်ကာပူထိုင်းဗီယက်နမ်ကမ္ဘောဒီးယားလာအိုနောက်ပြီးနယူးဇီလန်နယ်သာလန်နောက်တစ်ခုကကြတော့အမေရိကဩစတြေးလျဂျပန်ကိုရီးယားဒူဘိုင်းကလူတွေကတော့အမေးများပါတယ်เนาะရုရှားလူတွေကတော့မယုံကြည်လို့လားချက်မှာဖန်မရှိလို့လားမသိဘူးရုရှားလူတွေမေးတာတွေမရှိပါဘူးเนาะတခြားနိုင်ငံကလူတွေဂျာမနီလည်းမေးတယ်ဂျာမနီမှာလည်းရှိတဲ့လူတွေလည်းမေးကြတယ်အင်္ဂလန်မှာရှိတဲ့လူတွေကလည်းချက်စီမေးကြတယ်တခြားနိုင်ငံကလူတွေကတော့တိတ်မမေးကြဘူးကနေဒါမှာရှိတဲ့လူတွေလည်းချက်ကိုမေးကြတယ်ဒါပေမဲ့တချို့နိုင်ငံတွေကတော့မမေးတဲ့နိုင်ငံတွေလည်းအများကြီးရှိပါသေးတယ်เนาะအဲ့တော့အကျပြောချင်တာကတော့ဒီတကြံတွင်းမှာ9ရက်သားဖေးတွေအတွဲရတရားလေးဖြစ်ပါတယ်အဲ့ရတရားလေးကို12ရက်နေ့ကစလို့ရပါတယ်နောက်ဆုံးလုပ်ရမယ့်ရက်ကတော့12 13 14 15 16 19 18 19 20 21ရက်နေ့ထိနောက်ဆုံးလုပ်လို့ရပါတယ်เนาะအချိန်ကကြိုက်တဲ့အချိန်လုပ်လို့ရပါတယ်တရက်နဲ့တရက်မတူရင်လည်းကိစ္စမရှိပါဘူးเนาะတနင်္ဂနွေသားသမီးများအဲ့ဒီ10ရက်အတွင်းမှာရတရားလုပ်ချင်တယ်ဆိုရင်ဘာလို့ရမလဲဆိုရင်ထမင်းဖြူပကံပေါ်မှာငှက်ပြောသီးကသီးမွေးဖြစ်ရပါမယ်เนาะဖိချမ်းဖြစ်လို့မရပါဘူးငှက်ပြောကျင်ဖြစ်လို့မရပါဘူးသီးမွေးတစ်မျိုးပဲဖြစ်ရပါမယ်เนาะသီးမွေးတစ်လုံးကို3စိတ်ပါထမင်းဖြူရဲ့ဘေးနားမှာ3စိတ်ထားပါပြီးရင်အပွားတွေပြီးတော့နေကောင်းမုတ်လေးဖြူပေးပါပြီးရင်ရေတောက်တော်ရေတစ်ခွက်ကပ်ပေးပါဒါပါပဲဒုတိယသားသမီးရဲ့ရတရားအမတမလွယ်ပါတယ်เนาะနှစ်ပြောသီးလဲတစ်လုံးပဲထည့်စရာလိုတယ်ကုန်ကြစိတ်တက်တာအောင်လဲခြေလုတ်ပေးထားတယ်အစွမ်းလဲထောင်ခြေလုတ်ပေးထားပါတယ်ဒုတိယသားသမီးများလိုချင်တဲ့စုတစုပဲတောင်းပေးပါเนาะအကဲမှာဒီစုပြည့်ခဲ့ရင်လဲခြေကိုထိုက်တန်ကြော့မယ်ဆိုတဲ့ဟာကိုလဲဂရိပြုတ်ပြီးတော့သစ္စာစုပေးပါဒါဆိုရင်ကျင်းသိပြေးပါတယ်เนาะတနင်္လာသားသမီးများကဒီတကြံတွင်မှာလောက်ရမယ့်ရတရားအရန်လွယ်ပါတောက်တော်ကြီးလေးပဲ9ခွက်ကပ်ပေးရုံပါပဲเนาะဘာမှလုပ်စရာမလိုပါဘူးเนาะအဲ့ဒီတောက်တော်ကြီး9ခွက်ကပ်ပေးခြင်းပြီးတော့စုတစုတောင်းပါเนาะစုတစုပြည့်ရင်လဲချက်ကိုထိုက်ကြော့မယ်လို့သစ္စာဆိုပေးပါဒါဆိုကျိတ်သေးပြေးပါတယ်เนาะအင်္ဂါသားသမီးများကတော့လောက်ရမှာ9မျိုးလောက်ရမယ်သူကအင်္ဂါတွေဟာနည်းနည်းကန်ညံ့နေကြဒီတကြံတွင်းမှာ9မျိုးလောက်ရမယ်
ပစ္စည်း5မျိုးပါမယ်ထမင်းပါမယ်လက်ဖက်ရည်ပါရမယ်နွားနို့ပါရမယ်ထမင်းတစ်ပကံလက်ဖက်ရည်တစ်ပကံနွားနို့တစ်ပကံနောက်တစ်ခုကကြတော့ကြက်သားဟင်းအချိုဖြစ်ရမယ်เนาะကြက်သားဟင်းဖြစ်ရမယ်ကလီစာမဖြစ်ရပါဘူးเนาะကြက်သားဟင်းအချိုကြက်သားရပါတယ်ဘီလက်ကြက်ပဲဖြစ်ဖြစ်မြမကြက်ပဲဖြစ်ဖြစ်ရပါတယ်ပြီးသွားရင်နောက်တစ်ခုကကြတော့လက်ဖက်တုပ်ကကြတော့လက်ဖက်ရည်အကျော်ရည်ပိုင်ရပါပြီတခြားဘာမှမလိုပါကော်ပီတိုတူကဲညင်စီလို့မပါလေကိစ္စမရှိပါဘူး၅မျိုးကိုကပ်ပြီးပါပြီးတော့စုတစုတောင်းမှရလာရင်လဲချဲကိုထိုက်တန်ကြောမယ်လို့ပြောပေးပါနော်သစ္စာဆိုပေးပါနော်ဘုဒ္ဓဦးသားသမီးရာဟုသားသမီးတွေကြောင့်ဒီတကြံတွင်းစိတ်ရလောမဲ့အတဲ့ဟာတွေကဘုဒ္ဓဦးသားသမီးရာဟုသားသမီးတွေကကြံအရမ်းမြင့်တွေအတွက်ကြောင့်လောရမဲ့အလုတ်ကလွယ်ပါတယ်နော်ထမင်းဖြူပေါ်မှာပေါက်စီတစ်လုံးလေးပေါက်စီဆိုတာမန်ထိုပဲဖြစ်ဖြစ်စက်သားပေါက်စီဖြစ်ဖြစ်ဝတ်သားပေါက်စီဖြစ်ဖြစ်ပဲပေါက်စီဖြစ်ဖြစ်ကြက်ဥပေါက်စီပဲဖြစ်ဖြစ်ဘာပေါက်စီမဆိုပေါ့နော်တော့အဲ့ဒီပေါက်စီတစ်လုံးကပ်ပြီးပါထမင်းပေါ်မှာပေါက်စီတစ်လုံးကပ်လိုက်ရင်ရပါပြီเนาะပြီးတော့စုတစုတောင်းပေးပါအဲ့စုပြည့်ရင်လဲချဲအားထိုက်တန်ကြောမယ်လို့သစ္စာဆိုပြီးပါမပြည့်ဘူးဆိုတာမရှိပါဘူးเนาะကြာတပေးသားသမီးတွေကလည်းဒီတကြံတွင်မှာလောက်ရမယ့်ရတရားလေးကလွယ်ပါတယ်အချိုရည်ဘာအချိုရည်မဆို energy တွင်လည်းရပါတယ်အချိုရည်3ဘူးအဖုံးဖွင့်ပြီးတော့ကတ်ယုံမှာပဲเนาะအမတမလွယ်ပါတယ်เนาะဒါဆိုရင်ကြာတပေးသားသမီးလေးပြီးသွားတဲ့အခါမှာတောက်ကြသားသမီးတွေလာပါမယ်နော်တောက်ကြသားသမီးတွေကြတော့လောရမယ့်အလျက်တရားကအမတမလွယ်ပါတယ်နော်အဲ့ဒီလျက်တရားကလက်ဖက်ရည်၄ခွက်ကတ်ရပါမယ်နော်လက်ဖက်ရည်၄ခွက်မှာအထဲမှာနွားနို့ထည့်ရပါမယ်နော်နွားနို့တီးတန့်ကတ်ရမှာမဟုတ်နော်ဟိုရှေ့ရဟာတွေကကြတော့နွားနို့တီးတန့်ကတ်ရမှာနော်အခုကလက်ဖက်ရည်တွေကိုနွားနို့ထည့်ပြီးတော့ကတ်ရမှာဖြစ်ပါတယ်၄ခွက်လုံးနွားနို့ခဲ့ရပါမယ်အမတမလွယ်ပါတယ်နော်ပြီးတော့စုတစုတောင်းမှာရလာတဲ့စုကိုပြေခဲ့ရင်လည်းချဲကိုထိုက်တန်ကြောပါမယ်လို့စုတောင်းမှာတကယ်လေကြောပါနော်ဒါမှသာလင်းပို့ပြီးတော့အကျိုးရှိမယ်ပို့ပြီးတော့ရေရှည်တည်တတ်ပါမယ်နော်စနေသားသမီးတွေအတွက်ကကန်ညက်နေပါတယ်နော်ခါကြောင့်မလို့စနေသားသမီးတွေကန်ညက်နေလို့ကြောင့်လုံးဝမဲ့ပစ္စည်းက10မျိုးဖြစ်ပါတယ်နော်ပါဝင်ပစ္စည်း10မျိုးဖြစ်ပါတယ်နော်အဲ့10မျိုးကိုလောက်ရပါမယ်ထမင်းပါမယ်လက်ဖက်ရည်ပါမယ်နွားနို့ပါမယ်ကော်ဖီပါမယ်နောက်တစ်ခုကကြတော့အဲ့ဒါတွေကမရောရအောင်နော်တစ်ခွက်စီပဲနော်ပြီးသွားရင်ဂျာဇန်ကြော်တက်လွတ်ဖြစ်ရမယ်နော်ပြီးရင်ခောက်ဆွဲကြော်တက်လွတ်ဖြစ်ရမယ်နော်ထမင်းပေါ်မှာတကြားဖြူရပါမယ်နော်ဒါဆို9မျိုးရှိပြီနောက်ထပ်3မျိုးကကြတော့ရေတန့်တပူးဆိုရပြီအဖုံးဖွင့်ပေးရပါမယ်နော်ပြီးတော့နံပါတ်နောက်9မျိုးကကြတော့ဘာလာပေးရမလဲဆိုတော့မော်တစ်ရှူးဒါမှမဟုတ်လက်တော့ပေါ်ပါအဲ့ဒါလေးချပေးရမယ်နံပါတ်10ကကြတော့ဘာလာပေးမလဲဆိုရင်လက်ဖက်တုပ်သူနာလက်ဖက်တုပ်တွေကလည်းအတူတူပါပဲအကျော်နဲ့လက်ဖက်ပါရပါပြီကော်ပီတုပ်တို့ခန်းညင်စီတော့မပါလဲရပါတယ်ပစုံချောက်တွေမပါလဲရပါတယ်เนาะအားလုံး9ရက်သားသမီးများစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းအိတ်စီတန်လိုရလိုက်ဝမ်းမြောက်ပါစေတည်းဒါကတော့ခြေတကြံတွင်10ရက်အတွင်းမှာလောရမယ့်ရတရားလေးဖြစ်ပါတယ်ပြီးတော့စနေသားသမီးတွေကလည်းစုတစုတောင်းမှာစုတောင်းတဲ့ဟာကိုပြည့်ခဲ့ရင်လည်းခြေတက်ကြောပါမယ်လို့စုတောင်းမှာတကယ်လဲကြောပါဒါဆိုအဆင်ပြေပါမယ်เนาะအကယ်၍ဒီဟာတွေကိုဒီ10ရက်အတွင်းမှာဒါလောက်ရပါမယ်ဒီ10ရက်အတွင်းမှာပဲကန်ကျိုးပေးမှာဖြစ်ပြီးတော့ဒီ10ရက်အတွင်းမှာလောက်ရမှာဖြစ်တဲ့အတွက်ကြောင့်ဒီ10ရက်အတွင်းကိုမမေ့မလျော့နဲ့ချဲ့ရတဲ့ຢာလေးကိုလုပ်ပေးပါချဲ့ရ YouTube ကို Subscribe လုပ်ပေးပါ Like and Share ပေးပါဒါဆိုရင်ပို့ပြီးတော့အကျိုးသက်မှုရှိပါလိမ့်မယ်နော် Like and Share မပေး Subscribe မလုပ်လဲအကျိုးသက်မှုရှိပါတယ်ချဲ့ Like and Subscribe နဲ့ Share တာကိုလူချင်းလို့ပြောခြင်းမဟုတ်ပါဘူးเนาะဒါပေမဲ့ Like and Share လုပ်ပေးခြင်းအပြင်လူအများသိသွားတဲ့ကြောင့်လူအများကလည်းဒီဟာတွေကိုလိုက်လုပ်ပြီးမဲ့အတွက်ကြောင့်ဒီကုသိုလ်တွေကမိမိမှာထက်ရတဲ့အတွက်ကြောင့်ထဆက်စင့်ပွားကုသိုလ်လေးတွေရသွားပါလိမ့်မယ်နော်ဒါဆိုရင်ချဲရဲ့ဒီနေ့ကဒီလောက်ပါပဲเนาะကျေးဇူးအများကြီးတင်ပါတယ် thank you ပါ